အကြံရတဲ့ဒီရှင်းသိမ်းဆူကြတဲ့အတွက်ပေါ့လေဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့လွန်ကျေးဇူးတင်ပါတယ်နဲ့ဝမ်းမြောက်ပါတယ်ဆိုတဲ့စကားပြောခြင်းပါတယ်ဟုတ်ကဲ့အဲ့တော့ပထမဆုံးကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ဘေးအချင်းမြင့်နဲ့ဟုတ်ကဲ့ဖွဲ့ဝင်လူကြီးများအားလုံးကျေးဇူးတင်ပါတယ်ဆိုတဲ့စကားပါပဲဟုတ်ကဲ့ခင်ဗျာနောက်အထူးကျေးဇူးတင်ပါတယ်ဆိုတော့ဒီတို့အကယ်ဒမီစုရှင်သိမ်းစုရအောင်ပေါ့လေဟုတ်ကဲ့ကျွန်တော်တော်တဲ့စူးစမ်းလို့ရတာမဟုတ်ပါဘူးဟုတ်ပါလေခင်ဗျာအားလုံးကျွန်တော်အမှုပညာလို့ပေါ့ကဲမဲအားလုံးဝိုင်းဝန်းပြီးတော့လုပ်ကြလို့ရတာပါဟုတ်ကဲ့ခင်ဗျာနောက်ကဒီစကားကိုဖြစ်အောင်ပေါ့လေဟုတ်ကဲ့ဒီပတ်မိုးကြတဲ့အမှုပညာရေးပေါ်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ခင်ဗျာအလွန်ကျေးဇူးတင်တာကတော့ဒီစကားကြီးဖြစ်မြောက်အောင်ပေါ့လေဟုတ်ကဲ့ပတ်မိုးကုန်ကြီးရဲ့ဒီမှာလည်းမြို့သူမြို့သားများနဲ့မြို့မြို့ဖအတော်ဟုတ်ကဲ့ရဲနောက်ကကျွန်တော်ဒီတကြံမိုးစကားကိုစစ်စစ်ကိုဝင်ရောက်လာအောင်ဟုတ်ကဲ့ပတ်မိုးလှုပ်ဆော်ပေးတဲ့ဆရာမြို့မှာညင်းဟုတ်ကဲ့ဟိုလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့နောက်ကဝမ်းမြောက်ပါတယ်ဆိုတာကတော့ဒီကျွန်တော်အနေနဲ့စကားစုတခါမှမရဘူးလေပါဘူးဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဒါကျွန်တော်ပထမဆုံးရတဲ့ဇကာစုပါပဲ။ဟုတ်ကဲ့ခင်ဗျာ။ဒါကြောင့်မို့အလုံးအမြောက်ပါအမြောက်ပါတယ်ဆိုတာပြောချင်ပါတယ်။အားလုံးဟာကျွန်တော်နိုင်ငံကောင်းဆောင်နေရဆိုလို့ရှိရင်သူတို့တမိုင်းမိတောင်းဝန်ရ။ဟုတ်ကဲ့။တောင်းဝန်ထမ်းဆောင်ပြီးတော့တွားကြရလို့ကျွန်တော်အနေနဲ့ကျတော့ဘဝရေးတောင်းဝန်ရပေါ့လေ။ဟုတ်ပါတယ်ခင်ဗျာ။အမှုပညာသမားဖြစ်လာတဲ့အတွက်အမှုပညာတောင်းဝန်ကိုကျွန်တော်ဒီတကြံမိုးနဲ့ထမ်းဆောင်လုပ်ပြီးပါပြီ။ဟုတ်ကဲ့ခင်ဗျာ။အဲ့လိုတောင်းလဲဆက်လက်ပြီးတော့ဘဝရေးတောင်းဝန်ရအမှုပညာသမားတယောက်အနေနဲ့ဟုတ်ကဲ့ဆက်လက်တောင်းထမ်းဆောင်သွားမယ်ဆိုတော့ပရီဗျူးနဲ့ဒါပြောကြပါမယ်ဟုတ်ကဲ့ခင်ဗျာကဲအဲ့တော့ဒီကညီမကြီးဟိုတင်းကမခင်တီတာထုံးအောင်ကဲဟိုဒီခုလိုရုံမြင့်တန်ကြားစင်မြင့်မှာဂုံမျိုးခိုင်းရင်းနဲ့ပေါ့လေပါလေးများပြောကြပါလိမ့်ခင်ဗျာဟုတ်ကဲ့ခုလိုခင်တီတာထားနေပြီးတော့သုံးချိန်မြောက်ဆူရရှိတာကိုဟိုချစ်တော်လူကြီးမင်းများရောဟိုညီမငယ်လေးများရောအကုန်လုံးလူသားတိုင်းကဝန်တာကြမယ်ဆိုရင်ဖြင့်ခင်ဗျားတို့ကပြောချင်ပါတယ်ဟုတ်ကဲ့ခင်ဗျားတို့အခုအသက်30ပြည့်ပါပြီဟုတ်ကဲ့အခု21နှစ်တုန်းကတကြိမ်တစ်ခါတစ်ပွားဆူနေရပါတယ်ဟုတ်ကဲ့နောက်ဟို21နှစ်နဲ့ဆိုရင်80ရခွန်ကပြီးခဲ့တဲ့နှစ်ကဆိုရင်28လောက်မှရိုက်တာပေါ့လေအဲ့ဒီအတွက်ရပါတယ်အခုလို့ဟိုငယ်ရွယ်တဲ့အပိုင်းမှာပဲစုကိုလိုချင်ပါတယ်လိုချင်မဲ့ကိုလိုချင်တာကကိုကအရင်လူရှင်နဲ့ပုံစံနဲ့ကိုမကြိုးစားခဲ့ပါဘူးဟုတ်ကဲ့ခင်ဗျာဘာသူတောင်းဝန်ကိုတိကျထမ်းဆောင်မယ်ဟုတ်ကဲ့ဆိုတော့စိတ်ကကြောက်မှကလေးရရှိပါတယ်ဆရာခိုင်းနေဆိုဆရာခိုင်းနေဆိုတပည့်စည်းလဲတာအစရေဦးဖြည့်တာအစအကုန်ကိုလုပ်ပါတယ်ဟုတ်ပါပြီစာခေါ်တာအစဒီအပိုင်းနေမှာပဲဆရာခိုင်းရင်တသေးမသေးအဲ့ဒီအတိုင်းလုပ်ပါတယ်ဟုတ်ကဲ့ခင်ဗျာအဲ့လိုမျိုးကိုရဲ့စူးစမ်းမှုလေးတွေအရင်ဖြစ်လာတဲ့အတွက်ဟိုအဲ့တော့ထိုင်းနိုင်ငံတန်တန်စုချင်းမြင်တဲ့အတွက်ကြောင့်အရန်ဝန်တာပါတယ်ဟုတ်ကဲ့ပထမဆုံးအနေနဲ့ပြောချင်တာကတော့ဖေဖေတို့ဖေဖေဆရာဒါရိုက်တာဥထွန်းမြင့်ထွန်းဟုတ်ကဲ့ဟုတ်ကဲ့ဖေဖေလည်းဖြစ်ပါတယ်ဆရာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဥထွန်းမြင့်ထွန်းနဲ့မိမိဒေါက်တင်ယူဟုတ်ကဲ့တမီးကိုအခုလိုမင်းသမီးဘဝရရှိအောင်မွေးဖွားပေးတဲ့အတွက်ကြောင့်မိတို့မိမိတို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒုတိယအနေနဲ့ကတော့ဆရာဒါရိုက်တာဥတင်ဦးဟုတ်ကဲ့ဆရာဒါရိုက်တာဥဝင်းဖေဟုတ်ကဲ့ဒါရိုက်တာဥလာမျိုးစသည်ဖြင့်ဟိုဥပေါင်းမြင့်များစသည်ဖြင့်ဆရာတွေကိုအရင်ပဲကျေးဇူးတင်ပါတယ်ဟုတ်ပါပြီဟုတ်ပါပြီဘာလို့မဟုတ်ဆရာတွေကလည်းကြိုးစားတယ်ဆိုရင်ကိုကလည်းရောပြီးတော့လေလိုက်နေတာပျော်နေတာပါပဲဟိုဦးချင်းမင်းလူတို့ကအစားလေအကုန်လုံးသူတို့ကဒီစကားကိုအောင်မြင်နေဆိုကိုကလည်းအနောက်ကလိုက်တာပဲဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျန်တဲ့ဟိုအမှုပညာဖြစ်တဲ့ပရိသတ်ဖြစ်တော့ပရိသတ်ကြီးကိုလည်းဆက်လက်ပြီးအားပေးကြပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကဲကိုနေရောက်အနေနဲ့လည်းပဲကဲပြောစမ်းပါဦးခင်ဗျာကျွန်တော်ဗားလေးများကျွန်တော်ပြောချင်ပါလေခင်ဗျာကျွန်တော်အထူးဖြစ်တော့မရှိပါဘူးဟုတ်ကဲ့အနေညာလည်းကျွန်တော်ပြောသွားပါမယ်ဟုတ်ကဲ့ခင်ဗျာအဆောဒီအမှုပညာတဲ့အချင်းချင်းကြည်ကြည်ရင်းနှီးမှုတတိယတိုးရပါစေဟုတ်ကဲ့ကျွန်တော်အခြေစုတင်လည်းကပြောရတဲ့အထင်ပါလေဟုတ်ကဲ့ခင်ဗျာဆူတောင်းလေးတွေပါပါတယ်ဟုတ်ကဲ့ခင်ဗျာဆိုတော့ကျွန်တော်တို့နောက်တော့ဆုံးဥစားဆူတောင်းရတယ်ကျွန်တော်တို့ကမ္ဘာအဆင့်တန်းမီတဲ့ကာဝန်ကားသားတွေအများဆုံးပေါ်ထွက်ပြတော့ဗောလေဟုတ်ကဲ့ကျွန်တော်တို့မြမရုပ်ရှင်ကဘာတိအဆင့်လို့နေရင်းညာချင်းရောက်ပါစေလို့ကျွန်တော်နဲ့တူပြီးစီဆူတောင်းပါကြပါလို့ကျွန်တော်ပြောထားတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒီရုပ်ရှင်ရဆောစာကျွန်တော်ပြောလို့ပဲတင်းဝတ်ကိုဟုတ်ကဲ့ချစ်ချစ်ကြည်ကြည်အဲ့ဒါရင်းနှီးမှုတွေရှိမှဒီလိုလုပ်လို့ကောင်းတာဟုတ်ပါတယ်ခင်ဗျာအဲတယောက်နဲ့တယောက်နဲ့အဆင်မပြေတာတို့ဘာလို့ရှိမကောင်းဟုတ်ပါတယ်မှန်ပါတယ်ဆိုတော့အားလုံးကအဲ့လိုပေါ့လေ
ဟိုကျွန်တော်ဆောသာတောင်းခဲ့တဲ့စူတောင်းတွေလို့အလုံးပြည့်ကြမယ်ဆိုရင်အလုံးတက်ညီတဲ့လုပ်ကြရဲဟုတ်ကဲ့ကျွန်တော်မြန်မာရုပ်ရှင်ကိုမငယ်ပါဘူးဟုတ်ကဲ့ခင်ဗျာစဉ်းစားမိပါဟုတ်ကဲ့ခင်ဗျာကဲကိုတော်တော်နိုင်အနေနဲ့ရောကျွန်တော်တို့ဗာမြပြောချင်ပါလားခင်ဗျာဟုတ်ကဲ့ဟိုပထမဆုံးကျွန်တော်ကျေးဇူးတင်စကားပြောချင်ပါဟုတ်ကဲ့ခင်ဗျာပြောပါကျွန်တော်ပထမဆုံးကျွန်တော်ကျေးဇူးတင်ရမယ့်ပုဂ္ဂိုလ်ကတော့ကျွန်တော်အဖေ၃ယောက်ပါပဲဟုတ်ကဲ့ခင်ဗျာโอเคฟรี3รอบสุดแล้วเจ้าเมียยอกจ้า3รอบอยู่ท่าละหมดครับครับครับโอเคครับเจ้าเนี่ยตัวเปียวได้โอเคโอเคครับเจ้าတို့လူမျိုးเนี่ยเป็นมาတော့မလားเสียသမားကိုမိဘလို့သဘောထားပြီးတော့ခေါင်းจ้าကြည့်ရတယ်ရှိပါတယ်ครับအဲ့ဒီတော့ဟုတ်ပါတယ်ကျွန်တော်ဖေဖေရွှေလုံးဦးထွန်းလည်းနဲ့ကျွန်တော်မင်းတို့တောက်ခင်းစိပေါ့ဟုတ်ကဲ့မြတ်ဒါကျွန်တော်ဒီလူလောကရဲ့ရောက်မွေးထုတ်ပေးတယ်လူသားတယောက်နဲ့မွေးထုတ်ပေးလိုက်တယ်ဒီပုံမွေးထုတ်လိုက်တယ်ကိုသားသမီးမှာအနုပညာဗီဇပါလာအောင်ဟုတ်ကဲ့ဒါသွင်းပေးလိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ပြီးပါပြီပေါ့ဟုတ်ပါခင်ဗျာကျွန်တော်ဖေပြီးပါပြီကျေးဇူးတင်ပါဟုတ်ကဲ့မြတ်နောက်ဖေတယောက်ဖြစ်တယ်ဦးနာကျွန်တော်ဖေလို့ပါပဲသူဖေဟုတ်ကဲ့ခင်ဗျာထွန်းဖေဆရာဦးထွန်းမြင့်ထွန်းကျွန်တော်ဒီထွန်းထွန်းနိုင်ဆိုတဲ့ကျောရှင်လောကအတွက်ဒီထွန်းထွန်းနိုင်ဆိုတဲ့ဒီရုပ်ရှင်လူသားတယောက်ပေါ့လေဟုတ်ကဲ့ထွန်းထွန်းနိုင်ကိုမူဖားပေးလိုက်တယ်ဒါဟုတ်ကဲ့ထွန်းထွန်းနိုင်ရဲ့ဖေကဦးထွန်းမြင့်ထွန်းမှာဟုတ်ပါတယ်ခင်ဗျာမောင်မောင်ရဲ့ဖေကဦးထွန်းနိုင်ပေါ့ဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့